ပြောပါစေဆုတောင်းပေးမယ်ငါရဲ့ညရီချောက်ကလေးတကယ်ဆိုငါဟာဒီလိုနဲ့အသာမကြသေးပေမဲ့နေလို့မဲဆိုချခင်ထားတယ်ငါရဲ့ဘဝလေးဖြစ်ပါပဲနေယုံကြည်စွာပြန်နေလိုက်ငါပဲမငယ်ပါနဲ့ချစ်ဟာငါတို့တာဘောကပြရတဲ့လူဖြစ်နေမလားမသိစင်ပြေပါမလားဆိုရင်လည်းဒီချိန်တောင်တရှိနေချိန်ကြောင်မတောင်တဲ့ချိန်ကိုလေအိုးမလားအမေလုံးနေချိန်နဲ့ရှိခြင်းနဲ့